ตัวเนี่ยบาบิโลอภิวัฒน์อะไรหรือเปล่าแม่ได้แก่รอแต่ยังแค่สิแค่สิอ่ะง่วยเลยบ่ง่วยเลยพี่เด็กจะจำมือตัวอ่ะตัวเราไอ้ง่วยเลยก็สาบอยู่พี่รอที่อภิวเรียวเสียงยันเปย์จ้าเอ้ยพี่เนี่ยสุดสุดเลยตัวเมียเมียวเราเนี่ยอันเดียวไอ้เราเนี่ยอะไรมาวิ่งเนี่ยข้อเนี่ยสี่เลยรู้ใช่ไหมเราตีอะไรบ่เนาะเนี่ยแล้วมันได้เป็นเนี่ยการที่จะเจอพลาดพลาดเช่นเนี่ยอ่ะเราจะมาอันนั้นพี่เนี่ยใครก็เป็นเช่นเนี่ยเป็
哎，长的嘛，掉出来，哦，这个路一塞，你找到一片的呀。都爱嘛，你老人家女儿掉这个路，找到一片的了啦。他妈现在都被吹啊掉的，哎，吹啊，哎哎，老苗的不，你吹哎哎，不要讲木的，他妈路，老少别讲个呀。你个老老师，好。ก็เลยเราจะมารู้บ่เนาะว่าหัวใจจะมารู้ที่แกจ้างแกบุเรบ่จะมารู้เงินเราแต่เนาะจะเนาะติญญาอีบ่จะเนาะติญญาอยู่เปียงแกเข้ามาจะมารู้แต่แกทุเซนอะไรมีอะไรพิเศษที่เป็นส่วนจะมารู้โคลมยาวด้วยจะมารู้ตีแกบ่แล้วก็กายอยู่ในเปียงอะไรกันจะรู้กายอย่างมาเส้นบ่เนาะมาเส้นเนี่ยเข้ามาเสี่ยวเสี่ยวบ่กูเรียกเราไม่มีอะไรมาข้ามมาเนี่ยดูว่ามารู้มีอะไรอย่างเลี้ยนี่อะไรแล้วเสี่ยวเสี่ยวเราจะข้ามมาไหนสุดอะไรอะไรจะมารู้อะไรคิ
ဒီအကြောင်းအရာလေးပါပဲဒါလေးကိုတင်စားကျွန်တော်တို့လည်းစိတ်ဝင်စားတယ်ဟာလားမို့ကျွန်တော်လာအပင်းဖြစ်ပါတယ်ဟုတ်အားရှိရပေါ့အဲ့ဒါတော့ကျွန်တော်တို့တောင်းဒီအားလုံးသိပါတယ်ရုပ်ရှင်သမားတွေဆိုပိုတည်တယ်အဲကျွန်တော်တို့မေမျိုးပါပေါ့ဒါဗာလေလေးတာရဲ့တော့ဆိုတော့ဝိညာဉ်တွေရှိတယ်။ဒါရကိုယ်ွယ်လို့ဗာလေငင်းဆန်လို့မရဘူးပေါ့။သူအိမ်ကျွန်တော်တို့အိမ်တွေရိုက်မယ်ဆိုလို့ရှိရင်အိမ်တွေမှာတရားရှိတဲ့ဝိညာဉ်တွေကမြန်မာဗုဒ္ဓဘာသာတွေမဟုတ်ဘူးနိုင်ငံသားသားတွေသူအိမ်မှာဒီအိမ်ဒီအိမ်မှာဆိုရင်ကျွန်တော်တို့တွေကလိုက်နိုင်ရမယ်စီကံနေရှိတယ်သုံးမိကျော်ကျွန်တော်တို့အိမ်ပါဆိုအဲ့ဒီအိမ်ချင်းအိမ်ဆိုရင်ခြေတကားအငဲနဲ့ဖွင့်ထားရတယ်နောက်ပြီးတော့သွားအဲ့ foreigner ကြီးကတန်ရှင်းလာကိုကြိုက်တယ်အဲ့ဒီအခန်းကိုသွားပြီးတော့သူနေတဲ့အခန်းကိုသွားဖွင့်လို့မရဘူးအဲ့အဲ့မျိုးတွေလည်းကြုံရတယ်နောက်ပြီးတော့နောက်တဲ့အိမ်ဆိုရှင်ဟိုတယ်မှာဆိုလို့ရှိရင်အခန်းနံပါတ်ဘယ်လောက်လဲမသိကျွန်တော်မှတ်တယ်အဲ့ဒီအခန်းကိုဆိုရင်လုံးဝမမှားဘူးပိတ်ထားတာအဲ့လိုမျိုးအိမ်ခန်းထဲမှာနေလို့မရဘူးအဲ့လိုမျိုးပိတ်ထားအိမ်ခန်းကိုဘယ်30ကျော်ဘယ်လောက်လဲတော့မသိဘူးအဲ့ဒီအခန်းကိုမဝင်ရဘူးပေါ့ဒီတော့သူကကျွန်တော်တို့ဒီဂျပန်နေပါလေဆိုအသိဆုံးပေါ့ကျွန်တော်တို့ပါလေပုံတွေသူကနည်းနည်းဆွတ်ဆွတ်တဲ့နေရာလေးပေါ့ချက်တဲ့အဲ့ဒီနေရာတွေမှာဝိညာဉ်တွေခိုးအောင်နိုင်တယ်ဝိညာဉ်ဆိုတော့ gas ပဲလေကျွန်တော်တို့လူတွေတချို့လူတွေကပြောကြတယ်ဟာတရေတွေကဘာဖြစ်လို့အဖြူဝတ်ထားတာလဲလို့ပြောအမှန်တကယ်တော့တရေတွေက gas တွေကဲစအငွေတွေပေါ့အငွေတွေဖြစ်တဲ့အတွက်ကြောင့်မလို့သူတို့ကိုအဲ့ဒီအငွေတွေကိုကိုစားပြုပြီးတော့ဒီအဖြူတွေကိုဆင်မြန်းပေးကြတာအဲ့ဒါကြောင့်မလို့ဒီအငွေတွေနဲ့ပတ်သက်တဲ့ဟာဆိုသူကနည်းနည်းအရန်ပုံလုံးတဲ့နေရာမှာလည်းမရောက်ရင်အဲ့တော့အေးပြီးနည်းနည်းဆွတ်ဆွတ်တဲ့သူတို့မေမြို့လိုနေရာမျိုးတွေအဲ့လိုနေရာတွေမှာဝိညာဉ်တွေကခေါအောင်လေးရှိရလို့ကျမတို့သိရတယ်ပေါ့နော်တကယ်လည်းကြုံကြိုက်ခဲ့တယ်ပေါ့ဒါကတော့ကျမတို့ရဲ့ဟိုလော်ရက်ကနေချုပ်ဘရိတ်ပေါ့သူကမှွေတာမှွေတာအငွေမျိုးစုံနဲ့မှွေခဲ့တာကျမတို့အများကြီးကြုံကြိုက်ခဲ့ရတာတော့ကျမအင်းနောက်ကျမရုပ်တင်ကားကြိုက်ကျမအင်တာဗျူးရမယ်တကယ်ကိုကြုံကြိုက်ခဲ့ရတာတကယ်ကိုကြုံကြိုက်ခဲ့ရတဲ့အကြောင်းမြေဝိုင်းမိသားစုတွေ9ယောက်ကိုသူအဲ့ဒီအိမ်ကြီးထဲမှာညှောက်ခဲ့တာညှောက်ခဲ့တယ်ဆိုတော့ကျမတို့ကအဲ့ဒါကိုရိုက်တဲ့အခါမှာသူဖလက်ဘက်ကိုပြန်တဲ့အချိန်မှာကျမတို့ကဟိုကိုရန်အောင်ရဲ့ဟိုမမွေရဲ့ကိုခင်လာရဲ့မကွေးအဲသူတို့ကတကယ်ကိုတီးပြီးတော့တကယ်ကိုဆိုးနေရပေါ့အဲ့ချိန်ဆိုအိမ် foreigner ကြီးကအပေါ်တက်မှာပျော်နေတာပေါ့အဲ့တော့ကျမတို့မမြင်ရတဲ့လေလည်းလုံးဝမတက်တဲ့တကားလေးကဖလက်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 နဲ့ဖြစ်နေတာပေါ့အဲ့ဒါကျွန်တော်တို့ပြည့်ပြည့်သားလုံးကအဲဟိုပါပေါ့နော်ထူးဆန်းတယ်ပေါ့အကုန်လုံးပေါ့နော်လေလည်းမတက်ပြင်းနဲ့ကားလေးတစ်ချက်တည်းကဖလက်ဖလက်ဖြစ်နေတယ်ပေါ့အဲ့ဒါကိုကျမအတန်တန်ပြောနေတယ်ဘရိတ်ကဘယ်ချမ်းနေဘယ်ချမ်းအိတ်ခန့်ကိုရောက်သွားလဲမသိဘူးအဲရောက်သွားရင်တော့သူကလည်းအင်္ဂလိပ်ကြောင်းနေခဲ့တာဆိုအင်္ဂလိပ်ကမထုတ်နေအောင်တက်တဲ့ခါကျအဲ့တကားကိုသွားပိတ်တယ်ပဲလေပဲပြောတော့ကျမလည်းမသိတော့အဲချောင်းထဲမှာတက်ထဲဟိုဒီကလိုအေးဆက်ပြီးတောက်တောင်ကြီးဖြစ်နေတာကျမလည်းသူ့ကိုရိုက်မယ်ဆိုခေါ်လိုက်တဲ့ခါကျတော့သူအဲ့မှာမျိုးလုံးရတယ်နီးရဲပြောဒီကလိုတောက်တောင်ကြီးဖြစ်နေတော့တာကျမလည်းစိုက်တယ်လို့သူ့ကိုရိုက်တာတည်းရကျမဒေါသကြီးထွက်တာလေးပါလို့နှစ်နာရီကျော်နေပြီလေအဲ့တော့ရေခဲအမှတ်က -2 ရောက်နေပြီရေခဲနေနီးရေခဲနေပြီအဲ့တော့အဲ့လိုအချိန်မှာလူတွေအားလုံးပင်ပန်းရတယ်ကြားတယ်သူကမလုံနဲ့ဆိုတော့သွားလှုပ်ပြီးတော့အဲ့လိုတောင်းတောင်းကြီးဖြစ်တာကျမရိုက်တာသူ့ကိုပေးချွေးတာပြောမလဲအချွေးအဲ့လိုမျိုးတွေပေါ့နေထွေးရဲ့ဘယုတ်ချမှုတွေကျမတို့တောက်လျှောက်ပဲကြုံခဲ့ရတာအဲ့ထီယူတော်ထဲမှာလည်းအဲ့လိုပဲဟိုတောင်းရင်ချင်တာပြောတယ်ဒီနေရာချမ်းနေ
chain ni bono da le ro ma lo ka sat kwe pye tet de nya la wo nya bae ma yai ba ne la ma ne mo le ma yai ba la so chama lo wa da nai sin win yin so nai sin te da le ai toy le ma yai do to a la o cha wa pi lo a te ye nga ma pin bu lo da sa ma nga o pya sa ma so a ta pwe long o dok kha yauk do la a myo so myo so na pi lo ai ka de ma chaung tha ka so chaung tha re bo di lo ra ka a tan bla ko အခလေးရေအကုန်လုံးကျွန်မအကုန်လုံးပင့်သွားတယ်ပေါ့ဟိုတယ်မှာထားရတာအဲ့အခန်းကိုအဲ့ဖော်တဲ့ပိုင်ရှင်ကမလုတ်ပါနဲ့ထိလည်းမထိပါနဲ့ဆိုတော့ခလေးဆိုတော့ဆန်းကျင်တော့ကျွန်မမနိုင်ဘူးလေအများကြီးပဲလူတော့40 50လောက်ရှိတယ်အဲ့ခလေးလည်းအဲ့ခန်းကိုတော့ခောက်လိုက်ညပြတဲ့ကြောင့်သူတို့အမျိုးဆုံးဖြစ်တော့တာပဲပူးလိုက်နေရနေတော့ခေါင်းနဲ့တိုက်လိုက်တော့အုတ်ချက်တရားလေးလမ်းလျှောက်နေသူတို့ဘော်ပြုတ်ကြတယ်အဲ့လိုဆိုတော့ပြီးတော့ခလေးတဲ့ခလေးတွေခံရတယ်အဲ့လိုခလေးတွေအများကြီးထင်းခဲ့ရတာတကယ်ဝိညာဉ်ဆိုတာလည်းမမြင်ရဘူးဆိုဖျားဟောတဲ့မှာလည်းရှိပါတယ်ကျွန်တော်တို့တကယ်ဘောနော်တွားပြီးတော့မဆဆဖို့မကောင်းဘူးတဲ့အဲ့လိုမျိုးဖိကအရင်အဆတန်တယ်အဲ့လိုတွားကြတော့ကျွန်တော်တို့တစ်ဖွဲ့လုံးကအမျိုးတော့ကျွန်တော်တို့ဒီရက်ကွင်းတစ်ခုလုံးရဲ့ဒီကင်မရာမန်တွေရောခရူတွေရောဂဖိုင်အကုန်လုံးမှာတယောက်စီအတွေ့အကြုံရှိတယ်ပထမဦးစွဲရေးမှာကြုံပြီးတော့နောက်ကပထမဦးစွဲနောက်ကချက်ကမကုန်းလေးမကုန်းလေးဟာမကုန်းလေးအရင်ဆုံးချက်ခံရတာမကုန်းလေးအဲ့တော့အများကြီးပဲရှိတယ်ပေါ့အဲ့အရာတွေတော့တရက်တော့အင်တာဗျူးပါဦးမယ်ဟုတ်ကဲ့ပြောရင်ဆုံးမှာမဟုတ်မြောင်မြောင်မြောင်ရန်အရန်အရန်ပွင့်စရာရန်ကုန်ထိပါလာတာအရန်ကုန်ထိသူပိုးလိုက်ခွာလိုက်ပြီးဖြစ်နေတော့သူ့အမေကဖုန်းကြီးကိုပင့်ပြီးတော့နောက်ဆုံးဖုန်းကြီးကိုရွာတယ်ဖုန်းကြီးကိုပြန်ပဲ့ရတယ်ပဲခတ်တာပါလာတဲ့လူက foreigner ဖြစ်နေ foreigner ဖြစ်သူ့ကပ်ပါလာတာပေါ့အဲ့တော့ foreigner ဖြစ်နေခါကျတော့ကျမတို့ဗုဒ္ဓဘာသာရနားမလည်တဲ့အကြောင်းအရာရှိအဲ့တော့ Christian ဖုန်းကြီးတွေပါနေတယ်ပင့်ပြီးတော့လို့သူတို့ရဲ့တမသူတို့လုံးဆရာတွေပေါ့နော်ကျွန်တော်တော့နားမလဲဘူးအဲ့လိုလောက်ခဲ့ရအဲ့တော့ဘာလေးလေးတော့မှကျွန်မတို့အရန်ထူးဆန်းခဲ့ရတယ်ပေါ့နော်အပြုဘာလေးလေးကကျွန်မဆက်ရိုက်တဲ့ခါကျမှရိုက်နေရင်တလန်းနေပေါ့နော်အမေဆုံးနေအမေဆုံးနေဒုတိယရုပ်တင်ဖို့ကျွန်မတို့ကိုဗစ်မတန်ခင်နေရုပ်တင်ဖို့ကြတော့အဖေဆုံးနေအဖေဆုံးပြီးတော့အခုရုံနေတင်မယ်ပေါ့ပြန်လုပ်တဲ့အချိန်မှာကျွန်မမောင်ရင်အငယ်ဆုံးဆုံးနေဒါတိုက်ဆိုင်မှုမဟုတ်တော့ဘူးပေါ့နော်ကျွန်မအရန်ကြောက်တော့ဖုန်းဖုန်းတွေကိုရှောက်တယ်ရောဆရာရဲ့ပဲဖုန်းဖုန်းတွေကိုရှောက်တော့ဖုန်းဖုန်းကမြစ်တာပို့ပေးပါမြစ်တာရေးတယ်ပေးလိုက်တယ်ဖုန်းဖုန်းမှလိုက်ချက်သိမ်းနေထားရတယ်ပေါ့ဒီတဲကြောင့်မလို့ဒါကတော့ဒီလိုမျိုးနေနဲ့ပတ်သက်ဆက်နေမှုတွေရှိတယ်ဆိုမြစ်တာရေးနေခုအော်ကျွန်မအဲ့တော့နောက်ဆုတ်ပြီးတော့မြို့ဖလာအရှိကိုပို့လိုက်ရတာပေါ့နော်မြို့ဖလာအရင်တင်မှာဖြစ်တယ်အဲ့ရတော့အခုကျွန်မဟိုကျွန်မတာကြီးဆွမ်းမြတ်လို့ရှိရပေါ့ဆောကြီးဆွမ်းမြတ်လို့ကြတော့ခရစ်ချန်ကိုတာကြီးခရစ်ချန်ပါတာရလဲစူတောင်းမြစ်တာပို့ပေးပါပေါ့ကျွန်မမှအဲ့လိုမျိုးတွေကြုံရတယ်ပေါ့နော်ဒါပေမဲ့စကားလေးကိုအခုချင်းအခုမရောဘောကျွန်မအဲ့တော့ကိုဗစ်ကာလတွေပိုင်းနေဆိုတော့အခုပြန်ကြည့်တဲ့အခါကျတော့အစ်စ်လို့ဖြစ်နေရပေါ့ဒါကြတယ်ကျွန်တော်တို့ကဒိတ်အောင်မတော်ဘူးဆိုတော့ကျွန်တော်တို့1920ကိုတွားထားတဲ့အကြောင်းမလို့ကျွန်မရဲ့ကဟိုလက်ရှိမှာလဲလက်ရှိခေတ်နဲ့တန်းဝင်နေတယ်ပေါ့